ဆွဲဆောင်မှုရှိပြီးလှုပ်ဝက်ဆန်းကျဲတဲ့မမရွှေရဲ့အသားပေါက်စီဆိုင်လေးဟာတနေ့တနေ့စားသုံးသူတွေနဲ့အရန်စီကားနေပေမဲ့သူမဟာပေါက်စီလုပ်ဖို့အသားဝယ်တာကိုတော့ဘယ်သူမှမမြင်ဘူးကြပါဘူးသူမရဲ့အရသာရှိလုံးနဲ့ပေါက်စီတွေကိုလူတိုင်းကြိုက်နှစ်သက်ကြပေမဲ့တမီဖြစ်သူကလေးမလေးကိုတော့သူမကလုံးဝပေးမစားပဲတားမြစ်ထားပါတယ်တရက်မှာတော့နယ်ဝေးကလာတဲ့လူကုန်ထမ်းအမျိုးသားတအူရောက်ရှိလာပြီးနယ်ဝေးဧည့်သည်တွေကိုပဲတီးတန့်ရောင်းလေးရှိတဲ့ထူးခြားတဲ့ပေါက်စီကိုဝယ်ယူဖို့အတွက်မမရွှေကိုပတ်စံထုတ်ကြီးနဲ့လိုက်ထိုးခဲ့ပါတယ်မမရွှေကထိုမျိုးသားရဲ့ခန္ဓာကိုယ်နဲ့တောက်ခံနိုင်ပါမလားလို့တရော်ပြီးမေးခွန်းထုတ်ခဲ့ပေမဲ့ပတ်စံထုတ်ကိုတော့သူမရဲ့ရင်ပတ်ကြတဲ့တင်းစီလိုက်ပြီးလှုပ်ဝက်ဆန်းကျဲစွာပြုံးပြနေခဲ့တဲ့ရင်သက်ရှူမောဖွယ်မြင်ကွင်းဖြစ်ပါတယ်မမရွှေသည်လူကုန်ထမ်းအမျိုးသားထံမှပတ်စံထုတ်ကိုလက်ခံလိုက်ပြီးနောက်ဒင်းအားညအချိန်တွင်လမ်းကြားထဲ၌လာရောက်တွေ့ဆုံရန်လှုပ်ဝက်စွာချင်းဆိုခဲ့ပါတယ်ထို့နောက်သူမသည်ထိုမျိုးသားကိုဆိုင်၏အတွင်းပိုင်းရှိတောက်ခတ်ထားသောမိဖို့ချောင်းခန်းစီသို့ခေါ်ဆောင်လာပြီးဆွဲဆောင်မှုရှိသောအမှုအရာများဖြင့်ညှို့ဆွဲခဲ့ပါတယ်ထိုမြင်ကွင်းကိုတမိဖြစ်သူကလေးမလေးကအနောက်မှစိုးရိမ်တကြီးဖြင့်တောက်လျှောက်ချောင်းမြောင်းကြည့်ရှုနေခဲ့ပြီးမိခင်ဖြစ်သူလှုပ်ဝက်ခန်းထဲဝင်သွားချိန်တွင်အထဲ၌ဘာရှိသည်ကိုသိကျင်သဖြင့်တကားကိုအတင်းတုံးဖွင့်ရန်ကြိုးပမ်းခဲ့ပါတယ်။သို့တော့ကလေးမလေးသည်ပစ္စည်းတစ်ခုကိုတိုက်မိကလဲကျသွားပြီးအတန်ကျဲလောင်စွာထွက်ပေါ်သွားခဲ့သဖြင့်မမရွှေကအခန်းထဲမှထိတ်လန့်တကြားပြေးထွက်လာကအပြင်၌ဘယ်သူရှိနေတယ်လဲဆိုပြီးစိုးရိမ်ဒေါသတကြီးဖြင့်လိုက်လံရှာဖွေနေခဲ့သည့်ရင်သက်ရှုမောခွဲအခန်းကူပြောင်းဖြစ်ပါတယ်။မမရွှေသည်တကားအပြင်ဘက်သို့ပြေးထွက်လာပြီးမိဖို့ချောင်းနားသို့ချင်းကပ်လာသည့်သမီးဖြစ်သူကလေးမလေးကိုမိမိစကားအားနားမထောင်ပဲမလာရမည့်နေရာသို့လာရမလားဆိုကစူပူအော်ဟစ်ခဲ့ပါတယ်။ကလေးမလေးကမျက်ရည်ဝဲလျက်အထဲတွင်ဘာလုပ်နေတယ်လဲဟုမေးမြန်းရာမမရွှေကသူမသည်ငယ်သေး၍တချို့အရာများကိုမသိသင့်သေးကြောင်းဖလဲတကင်းချောမော့ဖြောင်းဖြကအခန်းသို့ပြန်ခိုင်းခဲ့ပါတယ်။သို့တော့ကလေးမလေးကကြမ်းပြင်ပေါ်တွင်တွေးများအပြည့်ရှိနေပြီးအထဲဝင်သွားသည့်ဦးလေးကြီးလည်းပြန်ထွက်မလာတော့သဖြင့်သူ့ကိုဘယ်မှာဝတ်ထားတယ်လဲဟုအော်ဟိငိုယိုကအမှန်တရားကိုမေးခွန်းထုတ်ခဲ့ပါတယ်။တမီးဖြစ်သူကတကယ်လှုပ်ဝက်ချက်အစစ်မှန်ကိုမမြင်သွား၍တော်သေးသည်ဟုစိတ်ထဲကတပ်ပြင်းချရင်မမရွှေကမိမိလုပ်သည်များသည်တမီးကောင်းမှုအတွက်သာဖြစ်ကြောင်းပြောဆိုကနောက်မိဖို့ကြောင့်လည်းမလာရန်နှင့်ပေါက်စီများကိုလုံးဝမစားရန်အမိန့်ပေးကပြန်လွှတ်လိုက်ပါတယ်။တမီးဖြစ်သူထွက်သွားပြီးနောက်မမရွှေသည်မိမိ၏လက်ဖွားတွင်တွေးဆများပေးကျန်နေသည်ကိုတွေ့ရှိသွားပြီးလှုပ်ဝက်ဆန်းကျဲစွာစူးစိုက်ကြည့်နေခဲ့သည့်တုံလုံးဖွယ်ရာဇက်အိမ်ဖြစ်ပါတယ်စားသုံးသူတအူပျောက်ကွယ်သွားပြီးတိုင်းမိခင်ဖြစ်သူရဲ့ပေါက်စီဆိုင်ဟာပုံမမွေးကြိုင်ကရောင်းကောင်းလာတတ်တယ်လို့ကလေးမလေးကတန်တရားရှိခဲ့ပါတယ်10နှစ်ကြာလို့သူမအရွယ်ရောက်လာချိန်မှာလည်းမိခင်ဖြစ်သူအသားဝယ်တာကိုတခါမှမမြင်ဘူးတဲ့အတွက်ပေါက်စီထဲကအသားတွေရဲ့လှုပ်ဝက်ချက်ကိုပိုပြီးသိကျင်လာခဲ့ပါတယ်ဒါကြောင့်လမ်းမှာပေါက်စီစားနေတဲ့အမျိုးသားတအူထံကနေပေါက်စီထုတ်ကိုပတ်စံပေးပြီးပြန်လဲဝယ်ယူခဲ့ပါတယ်အိမ်ကိုပြန်ရောက်တဲ့အခါမှာတော့မိခင်ဖြစ်သူကသူမကိုပေါက်စီလုံးဝမစားရန်တားမြစ်ထားတဲ့ကြားကတောင်းပန်စကားဆိုရင်လှုပ်ဝက်ချက်ကိုဖော်ထုတ်ဖို့အတွက်အဆိုပါပေါက်စီကိုကိုယ်တိုင်မီးစမ်းစားသုံးရန်အားခဲနေခဲ့တဲ့စိတ်လှုပ်ရှားပွဲဇက်အိမ်အစပြိုးအကူပြောင်းဖြစ်ပါတယ်တမီးဖြစ်သူကပေါက်စီထဲကထူဆန်းလုံးနဲ့အသားနဲ့ရဲ့လှုပ်ဝက်ချက်ကိုတီးဖို့အတွက်စားသုံးရန်ကြိုးပမ်းခဲ့ပေမဲ့မိခင်ဖြစ်သူရောက်လာပြီးပေါက်စီနဲ့ဟင်းပန်းကန်တွေကိုကျမ်းပြင်ပေါ်ရိုက်ချကဒေါသတကြီးတားမြစ်ခဲ့ပါတယ်တမီးဖြစ်သူကပတ်ဝန်းကျင်ကအသားဆိုင်တွေအားလုံးမှာစုံစမ်းပြီးကြောင်းနဲ့မေဝယ်တဲ့အသားပမာဏဟာဆိုင်ကရောင်းတဲ့ပေါက်စီရေးအတွက်ဘလို့မှမလောက်နိုင်ကြောင်းထောက်ပြကအမှန်တိုင်းပြောဖို့စစ်မေးခဲ့ပါတယ်မိခင်ဖြစ်သူကစကားလမ်းကြောင်းလွှဲပြီးသူမအတွက်ဟင်းချက်ပေးဖို့မိဖို့ကြောင့်လည်းဝင်သွားအားခဲ့ပေမဲ့တမီးဖြစ်သူကတော့တန်တရားစိတ်ကြောင့်ညတကောင်ရံမှာအိယာကနိုးလာပြီးလှုပ်ဝက်ချက်တွေရှိနေမဲ့မိဖို့ချောင်းစီကိုတွားရောက်ခဲ့ပါတယ်ထိုအချိန်မှာမိဖို့ချောင်းတကားတော့ပိတ်မထားတာကိုတွေ့ရှိသွားပြီးတကားကိုတုံးဖွင့်ကအထဲသို့လှမ်းဝင်လိုက်စဉ်အခန်းတွင်ရှိမြင်ကွင်းတစ်ခုကြောင့်သူမဟာမျက်လုံးအစုံပြူးကျဲသွားပြီးအလွန်မင်းထိတ်လန့်တုန်လှုပ်သွားခဲ့ရတဲ့စိတ်လှုပ်ရှားခဲ့ပါတယ်တမီးဖြစ်သူကညတကောင်ရံချိန်မှာမိဖို့ချောင်းတကားကိုတုံးဖွင့်ပြီးအထဲကိုလှမ်းဝင်လိုက်ရာမိခင်ဖြစ်သူမမရွှေကတွေးစိုးနေတဲ့ဓာမကြီးကိုကင်ပြီးအမောင်ထဲကနေရုတ်တရက်ထွက်လာခဲ့ပါတယ်ကောင်မလေးကအလွန်မင်းထိတ်လန့်သွားပြီးကျမ်းပြင်ပေါ်လဲကျသွားကဒီလောက်ညနေမှဓာတ်ပေါ်မှာတွေးတွေနဲ့ဘာသားတွေတုံးနေတာလဲလို့တုံးလို့စွာစစ်မေးခဲ့ပါတယ်မိခင်ဖြစ်သူကဓာမကြီးကိုစပွဲပေါ်စိုက်ချလိုက်ပြီးဂတိတွေကိုမေ့သွားပြီလားလို့အေးဆက်စွာမေးခွန်းထုတ်ခဲ့တယ်လို့မနှက်ဖြန်ရောက်မဲ့ပေါက်စီတွေအတွက်ပြင်ဆင်နေတာမို့အခုချက်ချင်းအခန်းပြန်အိပ်ဖို့နှင်ထုတ်ခဲ့ပါတယ်ဒါပေမဲ့တမီးဖြစ်သူအခန်းပြန်ထွက်မှာတော့ခြေလမ်းမပြီးချင်းတောင်းတစ်ခုကိုတိုက်မိကလဲကျသွားတဲ့ဆူညံတန်းကြောင့်မမရွှေကစိုးရိမ်ထိတ်လန့်တဲ့မျက်နှာမူရာနဲ့အလန့်တကြားလှည့်ကြည့်လိုက်ပါတယ်တမီးဖြစ်သူကအပြင်မှာအမျိုးသားတအူးရှိနေတာကိုအတန်ကြားလိုက်ရပြီးမိခင်ဖြစ်သူမမရွှေကဘာရှိုးဝက်ချက်တွေဖုံးကွယ်ထားလဲဆိုတာကိုငိုယိုကအော်ဟစ်မေးမြန်းခဲ့ပါတယ်မမရွှေကလည်းအခြေအနေကိုထိမ့်သိမ့်ဖို့အတွက်စကားလမ်းကြောင်းလွှဲကဖြောင်းဖြခဲ့ပြီးမိသားစုချင်းမှုအတူတူဝေမျှခံစားပေးခြင်းနဲ့ဆိုတဲ့တမီးဖြစ်သူကိုအချိန်တန်ရင်အရာအလုံးအမှန်တိုင်းပြောပြမယ်လို့ဂတိပေးကချော့မော့ခဲ့ပါတယ်၃လကြာတဲ့အခါမှာတော့တမီးဖြစ်သူဟာသူမရဲ့ချစ်သူလူငယ်လေးကိုမိခင်ဖြစ်သူနဲ့မိတ်ဆက်ပေးဖို့အိမ်ကိုခေါ်လာခဲ့ပါတယ်ထိုအချိန်မှာမမရွှေကလှည့်ကြည့်လိုက်ပြီးတမီးရဲ့ချစ်သူကိုဆွဲဆောင်မှုရှိပြီးလှုပ်ဝက်ဆန်းကျဲတဲ့မျက်လုံးအစုံနဲ့စူးစိုက်ကြည့်ခဲ့တယ်လို့ထိုလူငယ်လေးကလည်းမမရွှေရဲ့အလှအပကြောင့်မင်သက်အံ့ဩသွားခဲ့ရပါတယ်တမီးဖြစ်သူသည်ရင်းဤချစ်သူလူငယ်လေးကိုမိခင်ဖြစ်သူမမရွှေနှင့်မိတ်ဆက်ပေးခဲ့ရာမမရွှေသည်ထိုလူငယ်လေး၏ချုံမောမှုကိုသဘောကျပြီးရင်းဤပခုံးကိုပုတ်တက်ကရင်းနှီးစွာဆက်ဆံခဲ့ပါတယ်တမီးဖြစ်သူကချစ်သူခေါ်လာလျင်မိဖို့ချောင်းတဲ့ပေးဝင်မည်ဟုသောဂတိအတိုင်းမိဖို့ချောင်းတဲ့လိုက်ကူခွင့်ပြုရန်တောင်းဆိုခဲ့တော်လဲမမရွှေကထမင်းစားပြီးမှပြောကြဆိုဟုဆိုကပါနတ်စွာထပ်မံညှင်းပယ်ခဲ့ပါတယ်ထို့ကြောင့်တမီးဖြစ်သူကချစ်သူလူငယ်အားမိခင်ကိုစကားပြောပြီးအာယုံလဲထားပေးရန်တိုးတိုးတိတ်တိတ်အစီအစဉ်ဆွဲခဲ့ပါတယ်ညစာစားပွဲတွင်မမရွှေသည်ချစ်သူလူငယ်လေးအတွက်တီးတက်လုပ်ပေးထားသည်ဆိုသောပေါက်စီပူပူနွေးနွေးများကိုယူဆောင်လာပြီးရင်းဤပခုံးကိုကင်ကမြည်ဆန်းကြည့်ရန်ဆွဲဆောင်မှုရှိသောလေတံဖြင့်တိုက်တွန်းခဲ့ပါတယ်ထိုမြင်ကွင်းကိုဘေးမှသမီးဖြစ်သူကမျက်မှောင်ကုန်းလျက်စူးစိုက်ကြည့်ရင်ဒီနေ့တော့ပေါက်စီအသားရဲ့လှုပ်ဝက်ချက်ကိုတေချာပေါက်ဖော်ထုတ်မည်ဟုစိတ်ထဲကအားခဲနေခဲ့သည်ညစာစားပွဲတွင်မိခင်ဖြစ်သူမမရွှေသည်တမီးဖြစ်သူ၏ချစ်သူလူမင်းအတွက်တီးတက်လုပ်ပေးထားသည်ဆိုသောပေါက်စီများကိုကိုယ်တိုင်ချကျွေးခဲ့ပြီးတမီးဖြစ်သူကမိမိအားလုံးဝပေးမစားပဲချစ်သူကိုကြားမှဘာလို့ကျွေးတယ်လဲဟုမေးမြန်းရာလူမင်းသည်အပြင်းလူဖြစ်ပြီးဤပေါက်စီကိုစားမှသာမိမိတို့နှင့်တလေလဲစီဖြစ်လာနိုင်မည်ဟုလှုပ်ဝက်စွာပြန်ဖြေခဲ့ပါတယ်ထို့နောက်မမရွှေသည်တမီးဖြစ်သူအားအိမ်သို့ချစ်သူခေါ်လာသဖြင့်ဝမ်းသာသည်ဟုဆိုကအရက်တောက်ရန်အတင်းတိုက်တွန်းခဲ့ပြီးတမီးဖြစ်သူသည်အရက်တောက်ပြီးချင်းမှပင်ဆေးရှိန်ကြောင့်ခေါင်းများမှုဝေလာကစပွဲပေါ်သို့တတိလေးမောက်ကျသွားခဲ့ပါတယ်လူမင်းကစိုးရိမ်တကြီးဖြစ်သူမအားအခန်းထဲလိုက်ပို့ရန်ပြင်ဆင်ခဲ့တော်လဲမမရွှေကလူမင်း၏လက်ကိုလှမ်းကင်တားမြစ်ခဲ့ပါတယ်ထို့နောက်သူမသည်လူမင်း၏လက်ကိုတင်းကျပ်စွာဆုပ်ကင်ကစပွဲအောက်မှခြေထောက်ဖြင့်ပုတ်တက်မြူဆွဲရင်းမိမိထံတွင်ဓာတ်ထပ်ပို့ပြီးအရသာရှိတဲ့ပေါက်စီအစ်စ်မှန်ရှိသေးသည်ဟုဆိုကဆွဲဆောင်မှုရှိသောလေတံဖြင့်ကန်လန်းပြီးလှုပ်ဝက်ဆန်းကျဲစွာစူးစိုက်ကြည့်နေခဲ့ပါသည်
သမီးဖြစ်သူဆေးရှိန်ကြောင့်စပွဲပေါ်၌တတိလေးအိပ်ပျော်သွားချိန်မှာမမရွှေကစပွဲအောက်မှခြေထောက်ဖြင့်တိုးထိမြူဆွဲရင်းမိမိထံတွင်ဒါထက်ပိုပြီးအရသာရှိတဲ့ပေါက်စီအစ်စ်မှန်ရှိသေးသည်ဟုဆိုကာချစ်သူလူငယ်လေးလူမင်းကိုဆွဲဆောင်ခဲ့ပါတယ်လူမင်းကလည်းသူမရဲ့အလှတွင်နစ်မောပြီးအာတာငန်းငန်းဖြင့်ညီးဆန်းကျင်ကြောင်းပြန်လည်ဖြေကြားခဲ့ရာမမရွှေကယောက်ျားအလုံးဟာရမတ်စောကိုမထိန်နိုင်ပဲအတူတူပဲဟုစိတ်ထဲကနေတယောလောင်ပြောင်းခဲ့ပါတယ်ထို့နောက်ဤနေရာသည်လင်းလုံးတစ်ဖြင့်မိမိရဲ့လျှို့ဝှက်ဆန်းကျဲပြီးကျဲဝန်းနဲ့မိဖို့ချောင်တဲ့ကိုအတူတူသွားကြမလားဟုတိုးတိုးလေးကတိကတက်ဖိတ်ခေါ်ခဲ့ရာလူမင်းကလည်းမိမောတွေဝေစွာဖြင့်သဘောတူပြီးသူမနောက်သို့လိုက်ပါသွားခဲ့ပါတယ်စက်သိန်းတွင်မမရွှေသည်တတိလစ်နေသည့်သမီးဖြစ်သူကိုထားရစ်ခဲ့ပြီးလူမင်းကိုလှုပ်ဝက်သောမိဖို့ချောင်ခန်းဝါစီသို့ခေါ်ဆောင်ကတကားဖွင့်လှစ်ပြီးအထဲသို့တွင်းလိုက်ပါတယ်ခဏအကြာမှသမီးဖြစ်သူတတိပြန်ရလာပြီးအားလုံးကိုလိုက်လံရှာဖွေရာကနေမိဖို့ချောင်ထဲကထူးဆန်းတဲ့စူညံတန်တွေကိုကြားပြီးတကားကြားကနေချောင်းကြည့်ခဲ့ပါတယ်ထိုမြင်ကွင်းကသူမကိုငယ်စဉ်ကမိခင်ဖြစ်သူပေါက်စီမစားရန်တားမြစ်ခဲ့တာတွေနဲ့ပြက်ကွယ်သွားတဲ့လူတွေအကြောင်းလိန်ညာပြောဆိုခဲ့တာတွေကိုပြန်လည်တတိယစေခဲ့ပြီးပေါက်စီစာရီရဲ့ထိတ်လန့်စရာအမှန်တရားကိုရိပ်မိသွားစေခဲ့ပါတဲ့နောက်ဆုံးမှာတော့သမီးဖြစ်သူကတကားကိုအတင်းတွန်းဖွင့်ကအထဲသို့လှမ်းဝင်လိုက်စဉ်အခန်းတွင်းရှိမြင်ကွင်းတစ်ခုကြောင့်မျက်လုံးအစုံပြူးကျဲသွားပြီးအလွန်မင်းထိတ်လန့်ချောက်ချသွားခဲ့ရတဲ့စက်အိမ်အကူပြောင်းဖြစ်ပါတယ်။သမီးဖြစ်သူချောင်ချောင်ကမိဖို့ချောင်တကားကိုဖွင့်ဖို့ကြိုးစားစဉ်မိခင်ဖြစ်သူမမရွှေကရောက်လာပြီးလူမင်းအထဲမှာမရှိတော့ကြောင်းလိန်ညာကဒေါသတကြီးတားဆီးနေထုတ်ခဲ့ပါတယ်။သို့တော့ချောင်ချောင်ကအိမ်တွင်3ယောက်တည်းရှိ၍အပြင်မှာ2ယောက်ရှိနေလျင်အထဲကလူသည်လူမင်းသာဖြစ်ရမည်ဟုခံပြင်းစွာအော်ဟစ်ခဲ့ပါတယ်။ထိုစဉ်ချစ်သူလူမင်းထံမှကိုပြန်သွားပြီးဟူသောစာတိုဝင်လာပြီးမိဖို့ချောင်ထဲမှထုရိုက်တံများထပ်မံထွက်ပေါ်လာသဖြင့်ချောင်ချောင်ကပေါက်စီစာများနှင့်မိဖို့ချောင်၏လျှို့ဝှက်ချက်ကိုဒေါသတကြစက်တိုက်စစ်မေးပါတော့တယ်မမရွှေကသမီးလေးပျော်ရွှင်စေခြင်းလုံး၍ဖုံးကွယ်ထားရခြင်းဖြစ်ပြီးအထဲဝင်လျင်နောက်ကျသွားလိမ့်မည်ဟုမျက်ရည်ဝဲလျက်ဖြောင်းဖြနှင်ထုတ်ခဲ့ပါတယ်ချောင်ချောင်ဒီစိတ်ပြက်စွာဖြင့်လှည့်ထွက်သွားဟန်ပြင်ပြီးမှရုတ်တရက်လှည့်ပြန်လာကမိဖို့ချောင်တကားကိုအရှိန်ပြင်းစွာဝုန်းကနေတုံဖွင့်လိုက်ပါတယ်မမရွှေကအလန့်တကြားအော်ဟစ်တားမြစ်ခဲ့တော်လဲမမီတော့ပဲချောင်ချောင်ဒီအခန်းတွင်းရှိတုံလုံးချောက်ချားပွဲရာမြင်ကွင်းတစ်ခုကြောင့်မျက်လုံးအစုံပြူးကျဲကမြင့်တက်သွားခဲ့ရတဲ့ပါတယ်သမီးဖြစ်သူချောင်ချောင်ကမိဖို့ချောင်ကားကိုတွန်းဖွင့်ပြီးဝင်လာချိန်မှာအထဲ၌အသားတုံးနေတဲ့ထူးဆန်းတဲ့အမျိုးသမီးတဦးကိုတွေ့ရှိခဲ့ပြီးထိုအမျိုးသမီးကမိမိကိုမိခင်ဖြစ်သူမမရွှေရဲ့ဇာတိမြေကတငယ်ချင်းလူခင်ဖြစ်ကြောင်းမိတ်ဆက်ခဲ့ပါတယ်ချောင်ချောင်ကစောစောကထမင်းစားချိန်တုန်းကဘာလို့သူမကိုပါမခေါ်တာလဲမေမေကသမီးကိုမိဖို့ချောင်ထဲမဝင်ရအောင်ဘာလို့နှီးမျိုးစုံနဲ့တားဆီးနေရလဲလို့တန်တရားစိတ်ဖြင့်စက်တိုက်စစ်မေးခဲ့ပါတယ်မမရွှေနဲ့လူခင်တို့ကအလုံများလုံးလို့လာကူခိုင်းခြင်းဖြစ်ကြတောင်းတဲ့လူခင်ကအဝတ်စားလဲအလှပြင်နေရလို့ထမင်းဝိုင်းထဲမလာဖြစ်ချင်းဖြစ်ကြောင်းပါနတ်စွာဖုံးကွယ်ပြောဆိုခဲ့ပါတယ်ချောင်ချောင်ကမိဖို့ချောင်နဲ့လှည့်ပတ်ကြည့်ရှုရမှာပုံမှန်ဝတ်သားတုံးတွေကိုသာတွေ့ရသဖြင့်မိမိပဲရှောက်တွေးနေမိတာလားလို့ဝေခွဲမရဖြစ်ကအားလုံးနဲ့အတူအပြင်ထွက်ဖို့လှည့်ထွက်လာခဲ့ပါတယ်ချောင်ချောင်ဟာအပြင်ထွက်လမ်းတစ်ဝက်၌ကျမ်းပြင်ပေါ်မှာလဲကျနေတဲ့သူမရဲ့ချစ်သူလူမင်းစီးလာတဲ့ရှုဖက်နဲ့တစ်ဖက်ကိုရုတ်တရက်တွေ့ရှိသွားပြီးမျက်လုံးအစုံပြူးကျဲကအလွန်အမင်းထိတ်လန့်တုန်လှုပ်သွေးပြက်သွားခဲ့ရပါတယ်သမီးဖြစ်သူချောင်ချောင်ကမိဖို့ချောင်ထဲမှာချစ်သူလူမင်းရဲ့ရှုဖက်နဲ့တစ်ဖက်ကိုကောက်ရရှိသွားပြီးမေမေကလူမင်းအိမ်ပြန်သွားပြီလို့ပြောခဲ့တာမို့သူ့ဖက်နဲ့ကဘာလို့ဒီမှာရှိနေရတာလဲလို့ဒေါသကြီးစစ်မေးခဲ့ပါတယ်မမရွှေကနောက်မှရှင်းပြမယ်လို့ဆိုတားဆီးပေမဲ့ချောင်ချောင်ကမယုံကြည်ပဲမိဖို့ချောင်တွင်းရှိပစ္စည်းတွေကိုဒေါသကြီးလိုက်လံငွေနောက်ရှာဖွေခဲ့ပါတယ်ထိုအခါမမရွှေကလူမင်းရဲ့ဖက်နဲ့ကခြေထောက်ညက်လို့ညက်ဖက်နဲ့တရံလဲပေးလိုက်တာကြောင့်ဖက်နဲ့ကြံခဲ့ပြီးသူကတော့ဘာမှမပြောဘဲပြန်သွားတာပါလို့အကြအောင်ပြချက်ပေးကပါနတ်စွာလိန်ညာခဲ့ပါတယ်ဒါပေမဲ့ချောင်ချောင်ကတန်တရားမပြေပဲမိခင်ဖြစ်သူကိုစူးစိုက်ကြည့်ရင်ဒါဆိုရင်အရင်တုန်းကမေမေမိဖို့ချောင်တဲ့ကိုခေါ်သွင်းသွားတတ်တဲ့တခြားအမျိုးသားတွေကအခုဘယ်ရောက်ကုန်ပြီးဘလို့ပြက်ကွယ်သွားကြတာလဲလို့ထိတ်လန့်ချောက်ချားပွဲရမေကွန်းထုတ်စစ်မေးနေခဲ့ပါတယ်တမိဖြစ်သူချောင်ချောင်ကမိဖို့ချောင်တဲ့ကိုရောက်လာဖူးတဲ့အမျိုးသားတွေဘယ်ရောက်ကုန်ပြီလဲလို့မေးမြန်းတဲ့အခါမိခင်ဖြစ်သူမမရွှေနဲ့တငယ်ချင်းလူဖြင်တို့ကအပြေမပေးပဲရှေ့ကနေပိတ်ဆို့တားဆီးခဲ့ပါတယ်ချောင်ချောင်ကစောစောကမိဖို့ချောင်နဲ့ပေးမဝင်တယ်လို့အခုလဲရေခဲတစ်တာကိုပေးမကြည့်တာကြောင့်တေချာပေါက်လှုပ်ဝက်ချက်ရှိနေတာမို့ဖယ်ပေးရန်ဒေါသတကြီးအော်ဟစ်ကပြင်းတို့အားတွန်းဖယ်ခဲ့ပါတယ်မမရွှေကတမိလေးကိုအတင်းဖက်ထားပြီးအီယာတွေကိုတီးသွားခြင်းဟာဘာကောင်းကျိုးမှမရှိနိုင်လုံးလို့ပါဟုစိုးရိမ်တကြီးတားဆီးဖြောင်းဖြခဲ့ပါတယ်ဒါပေမဲ့ချောင်ချောင်ကစကားကိုနားမထောင်ပဲမိခင်ဖြစ်သူကိုအပြင်းစွာတွန်းထုတ်ကရေခဲတစ်တာတကားကိုဝုန်းကနေဆွဲဖွင့်လိုက်ပါတယ်အလန့်တကြားအော်ဟစ်တားမြစ်ခဲ့တော်လဲမမီတော့ပဲပြင်းတို့သုံးဦးစလုံးရေခဲတစ်တာတွင်းရှိထိတ်လန့်တုန်လှုပ်ဖွယ်ရာမြင်ကွင်းတစ်ခုကြောင့်မျက်လုံးအစုံပြူးကျဲသွားကမင်းသက်သွေးပြတ်သွားခဲ့ပါတယ်။အဲ့၌အိမ်များဖြင့်ထုတ်ပိုးထားသောအသားတုံးများနှင့်ပေါက်စီစာများကိုတွေ့ရှိသွားခဲ့ပါတယ်။ချောင်ချောင်ကထိုသားများသည်ဝက်သားနှင့်လုံးဝမတူသဖြင့်ဘာသားလဲဟုထိတ်လန့်တုန်လှုပ်စွာစစ်မေးခဲ့တော်လဲမမရွှေကရေခဲတစ်တာကိုအမြန်ပြန်ပိတ်ကဤကိစ္စတွင်ညီလုံးဝမပတ်သက်ရန်နှင့်ဝက်သားများမှာပြဿနာမရှိကြောင်းစိုးရိမ်တကြီးဖြောင်းဖြခဲ့ပါတယ်။သို့တော့ချောင်ချောင်ကမယုံကြည်ပဲပြဿနာမရှိလျင်မိမိအားဘာကြောင့်နှီးမျိုးစုံဖြင့်တားဆီးနေကြတယ်လဲဟုငိုယိုအော်ဟစ်ခဲ့ပြီးမေမေကိုယ်တိုင်လုပ်သည့်အသားပေါက်စီကိုမိမိအားကြွေးမှသာယုံကြည်မိဟုပြတ်သားစွာပြောဆိုခဲ့ပါတယ်။ဘေးမှာလူခင်ကမမရွှေလုပ်သမျှသည်တမီးကောင်းမှုအတွက်သာဖြစ်သဖြင့်မိခင်အပေါ်ရိုင်းရိုင်းဆိုင်ဆိုင်မလုပ်ရန်ဒေါသတကြီးနှောင်ငန်းခဲ့ပြီးနောက်ဆုံးတွင်မမရွှေကစိတ်မကောင်းခြင်းများစွာဖြင့်ကောင်းပြီ။မေမေညီကိုပေါက်စီပေးစားပါမယ်ဟုသဘောတူလိုက်ပါတယ်။မိခင်ဖြစ်သူမမရွှေသည်တမီးဖြစ်သူချောင်ချောင်အားပေါက်စီပေးစားရန်သဘောတူလိုက်တော်လဲနောက်တွင်မိဖို့ကြောင့်လည်းမဝင်ရန်ဘာကိုမှတန်တရားမဝင်ရန်နှင့်မိကိုများထပ်မမေးရန်ဟုသောစီကံချက်များကိုပါနတ်စွာဂတိတောင်းခဲ့ပါတယ်ချောင်ချောင်ကလည်းအမှန်တရားကိုသိကျင်သဖြင့်ထိုစီကံများကိုသဘောတူခဲ့ပြီးမမရွှေကပေါက်စီပူပူနွေးနွေးများကိုယူဆောင်လာပေးခဲ့ပါတယ်ထိုအချိန်တွင်ချောင်ချောင်သည်ငယ်စဉ်ကဖက်ဖူးခဲ့သည့်စားစရာရှားပါချိန်တွင်လူတို့သည်မိမိတို့၏သားသမီးများကိုအချင်းချင်းလဲလှယ်စားတောက်တတ်ကြပြီးထိုသား၏အရသာသည်အမဲသားသို့မဟုတ်စိတ်သားနှင့်တူသည်ဟုသောရှေးဟောင်းကျမ်းစာလာစာသားများကိုပြန်လည်အောက်မေ့နေခဲ့ပါတယ်ဘေးမှလူဖြင့်နှင့်မိခင်ဖြစ်သူတို့ကဤပေါက်စီကိုစားလိုက်လျင်ခန္ဓာကိုယ်ဝေဒနာခံစားရနိုင်ပြီးအမှန်တရားကိုသိခြင်းကကောင်းကျိုးမရှိနိုင်လုံး၍လက်လျှော့ရန်မျက်ရည်ဝဲလျက်ထပ်မံတားဆီးခဲ့ကြပါတယ်သို့သောတမီးဖြစ်သူကတောင်းပန်စကားဆိုကစိတ်ကိုတုံတုံချပြီးပေါက်စီကိုအာရပါရကိုက်စားလိုက်ပြီးဘေးမှမိခင်ဖြစ်သူကဝမ်းနဲ့ကြေကွဲပြီးထိတ်လန့်စိုးရိမ်သောမျက်လုံးများဖြင့်စူးစိုက်ကြည့်
နေပါတယ်တမိဖြစ်သူချောင်ချောင်ကပေါက်စီကိုကိုက်စားကြည့်ပြီးနောက်ဤအရသာသည်မိမိအရင်ကစားဘူးသည့်အရသာမဟုတ်ကြောင်းသိရှိသွားပြီးမိခင်ဖြစ်သူမမရွှေအားလိန်ညာနေသည်ဟုဆွဆွဲခဲ့ပါတယ်မမရွှေကနေတိုင်းရောက်နေကြပေါက်စီအစ်စ်ဖြစ်ကြောင်းဒေါသတကြီးညှင်းဆန်ကအားလုံးကိုအိမ်ပြန်ရန်ပြတ်သားစွာနှင်ထုတ်ခဲ့ပြီးချောင်ချောင်အားနောက်စကားနားမထောင်လျင်မိမိကိုအမေဟုမှခေါ်ရန်ရာဇတံပေးခဲ့ပါတယ်မိခင်ဖြစ်သူကွဲဝဲထားသည့်ပေါက်စီအစ်စ်အမှန်ဤလျှို့ဝှက်ချက်ကိုသိရှိနိုင်ရန်အတွက်ချောင်ချောင်သည်နောက်တစ်နေ့နံနက်တွင်မျက်မှန်အနက်နှင့်နှာခေါင်းစည်းတက်ကလူဝဲလဲပြီးအပြင်တွင်ပုံရှိုးဆောင်ဆိုင်ခဲ့ပါတယ်လမ်းမပေါ်တွင်လူလက်ပိုင်းမျိုးသားတအူပေါက်စီဝဲစားရင်းရှောက်လာသည်ကိုတွေ့ရစဉ်ချောင်ချောင်ကအရှိန်ပြင်းစွာပြေးဝင်ပြီးရင်းဤလက်ထဲမှပေါက်စီထုတ်ကိုလူယူထွက်ပြေးခဲ့ပါတယ်စက်သိန်းတွင်ချောင်ချောင်သည်လူလာသောပေါက်စီကိုနမ်းရှုကြည့်ရမှာမိမိရှာဖွေနေသည့်အရသာအစစ်အမှန်ဖြစ်ကြောင်းတေချာသွားခဲ့ပြီးမေဒီတခါတော့မေဘလို့မှညင်းကွယ်လို့ရတော့မှာမဟုတ်ဘူးဟုဆိုကအမှန်တရားကိုဖော်ထုတ်ရန်ပြင်ဆင်နေခဲ့ပါတယ်ထမင်းဝိုင်းတွင်လူခင်ကလက်ဆက်ချက်ထားသည့်အမဲသားဟင်းကိုချကျွေးခဲ့တော်လဲချောင်ချောင်မှာပေါက်စီစားဤညီဆိုးဆိုးအနံ့ကိုပြန်လဲတတိယသွားကပြုတ်အမတက်ခံစားရပြီးလက်ကိုတွန်းဖယ်ခဲ့ပါတယ်ချောင်ချောင်ကပေါက်စီစားတွေဘာနဲ့လှုပ်ထားတယ်လဲလို့ငိုယိုစစ်မေးရမမရွှေကစပွဲကိုရိုက်ကဂတိဖြတ်ပြီးထပ်မမေးရန်ဒေါသတကြီးမောင်ငန်းခဲ့ပါတယ်ထို့နောက်လူခင်ကပေါက်စီများကိုတာမန်ဝက်မဲသားဖြင့်သာလှုပ်ထားပြီးတလုံးကို2.5ရွမ်သားရောင်းသဖြင့်အမဲသားသို့မဟုတ်စိတ်သားသုံးပါကအရှုံးပေါ်မီဖြစ်ကြောင်းချောင်ချောင်နေဖြင့်အမဲသားစားများပြီးရှာအာယုံမားနေတာဖြစ်ကြောင်းပါနတ်စွာလိန်ညာချေပခဲ့ပါတယ်။သို့သောချောင်ချောင်ကမယုံကြည်ပဲဝက်သားနဲ့လုံးဝမရပဲအမဲသားနှင့်စိတ်သားညီနှံများရနေသည်ဟုထောက်ပြခဲ့ပြီးမိမိလမ်းတွင်လူယူလာခဲ့သောပေါက်စီထုတ်ကိုစပွဲပေါ်သို့ဝုန်းကနေပစ်ချကအစာကိုခွဲပြလိုက်ပါတယ်။ပေါက်စီတွင်မှပေါ်ထွက်လာသည့်တုံလုံးချောက်ချားပွဲရာမြင်ကွင်းကြောင့်မမရွှေနှင့်လူခင်တို့တွေ့ပြမြင်တက်သွားခဲ့ရပါတယ်။အမိဖြစ်သူချောင်ကပေါက်စီစာကိုခွဲပြပြီးနောက်ကင်းဒီဝက်သားမဟုတ်ပဲလူသားဖြစ်နိုင်ကြောင်းမိခင်ဖြစ်သူမမရွှေအားဒေါသတကြီးဆွဆွဲခဲ့တဲ့ဖြင့်မမရွှေကစိတ်ဆိုးကတမိဖြစ်သူ၏ပေါက်ကိုရိုက်နှက်ပြီးစကားဖြတ်ခဲ့ပါတယ်။ချောင်ချောင်ကမျက်ရည်ဝဲလျက်အမှန်တရားကိုသာသိကျင်သည်ဟုဆိုရမမရွှေကပေါက်စီလို့ရတွင်လှုပ်ဝက်နီလန်းအချို့တုံးထားတော်လဲတမိထင်သူမျိုးလုံးဝမဟုတ်ကြောင်းဝန်ခံရှင်းပြခဲ့ပါတယ်။သို့သောချောင်ချောင်ကမိဖို့ချောင်ထဲဝင်သွားသည့်အမျိုးသားများဘာကြောင့်ပြန်ထွက်မလာကြတယ်လဲဟုထပ်မံစစ်မေးရမမရွှေကတမိတတိမထားမိချိန်တွင်ပြန်သွားကြခြင်းဖြစ်ကြောင်းနှင့်မိမိလိုအင်အားနည်းသောမိမတယောက်ကဖောက်တဲ့မျိုးသားကြီးများကိုဒုက္ခပေးရန်မဖြစ်နိုင်ကြောင်းပါနတ်စွာဖြောင်းဖြချေပခဲ့ပါတယ်စသိန်းခန့်တွင်မမရွှေကတမိဖြစ်သူအသက်ပြည့်အရွယ်ရောက်သည့်နေ့တွင်တည်ကျင်သည်များကိုအမှန်တိုင်းပြောပြမည်ဟုဂတိပေးကမျက်ရည်ဝဲလျက်ချော့မော့ဖြောင်းဖြနေခဲ့ပါတယ်မိခင်ဖြစ်သူကတမိကြောင်းပြီးချိန်တွင်တိလိုသမျှကိုအမှန်တိုင်းပြောပြမည်ဟုဂတိပေးလိုက်သည့်တမိဖြစ်သူမှာမိခင်၏ကျင်နာမှုကိုယုံကြည်ကအသားကိစ္စနှင့်ပတ်သက်ပြီးစိုးရိမ်မှုကိုခစ်တလျှော့ချလိုက်ပြီးအနားယူရန်အခန်းသို့ပြန်သွားသည့်တမိထွက်သွားပြီးနောက်မိခင်နှင့်လူခင်တို့ကသူတို့၏လျှို့ဝှက်ချက်ကိုဖုံးကွယ်ထားရန်အခြေအနေမှာပုံမခက်ခဲလာကြောင်းဆွေးနွေးကြသည့်တမိဖြစ်သူကြောင့်မသွားမီချိန်တွင်အလုပ်ကိုအမြန်ဆုံးလှုပ်ဆောင်ကငွေပုံမရှာဖွေရန်နှင့်လျှို့ဝှက်ချက်ကိုသူမလုံးဝမသိရှိစေရန်သဘောတူညီလိုက်ကြသည်တမိဖြစ်သူချောင်ချောင်ကြောင်းတက်ရန်အတွက်အဝတ်စားများနှင့်ခီးဆောင်အိတ်ကိုပြင်ဆင်ပြီးအိမ်မထွက်ခွာသွားချိန်တွင်မိခင်ဖြစ်သူမမရွှေကဂယုတစိုက်ဖြင့်မာတန်းချွေနှုတ်ဆက်ခဲ့ပါတယ်တော်လဲတမိထွက်သွားပြီးနောက်သူမ၏တငယ်ချင်းလူခင်နှင့်အတူအခုဆိုရင်တို့တွေဝမ်လာပန်မိုဝါနယ်ကိုအိမ်ထဲဝင်ခိုင်းလို့ရပြီဟုဆိုကလှုပ်ဝက်ဆန်းကျဲစွာပြုံးရက်ကြံစီခဲ့ကြပါတယ်ထိုအချိန်တွင်ချောင်ချောင်သည်တက်စီပေါ်၌ရှိနေစဉ်ကျောင်းမတုတ်ကွေးကြောင့်အတန်းများကိုအွန်လိုင်းမှာသာတင်ကြားတော့မည်ဟုသောအရေးပေါ်စာဝင်လာသဖြင့်အိမ်တို့ချက်ချင်းပြန်လှည့်လာခဲ့ပါတယ်ညအချိန်တွင်ချောင်ချောင်အိမ်ရှိသို့ပြန်ရောက်လာချိန်၌မမရွှေသည်အခြားမျိုးသားတအူမိုဝါနယ်နှင့်အလွန်ရင်းနှီးပုတ်သက်စွာနှုတ်ဆက်ပြီးမိမိနှင့်တွေ့ရန်တီးတန့်လှပြင်ထားခြင်းဖြစ်ကြောင်းပြောဆိုကာကျင်းအားအိမ်တွင်သို့ခေါ်ဆောင်သွားခဲ့ပါတယ်ဟုထိုမြင်ကွင်းကိုနောက်ွယ်မှအံ့ဩမြင့်သက်စွာကြည့်ရှုနေသည့်ချောင်ချောင်၏ရင်ထဲတွင်မိခင်ဖြစ်သူအပေါ်တန်တရားစိတ်များစတင်ပေါ်ပေါက်လာခဲ့ရပါတယ်မိခင်ဖြစ်သူအိမ်တွင်၌ဓာတ်ကင်ဆောင်ကတအူအားချင်းချောက်နေသည်ကိုမြင်တွေ့ခဲ့ရ၍တမိဖြစ်သူချောင်ချောင်တယောက်ထိတ်လန့်တုန်လှုပ်ပြီးဘာလို့ရမှန်းမသိဖြစ်နေခဲ့ပါတယ်မိခင်ဖြစ်သူအားဒုက္ခရောက်စေလို့စိတ်မရှိတော့လဲအခြားသူများ၏အသက်အန္တရာယ်ကိုစိုးရိမ်သဖြင့်အိမ်ထဲသို့အတင်းပြန်ဝင်ရန်ကြိုးစားခဲ့ပါတယ်လူခင်ကချောင်ချောင်အားတားဆီးကမိခင်ဖြစ်သူမှာလုပ်ငန်းကိစ္စသာဆွေးနွေးနေခြင်းဖြစ်ပြီးမြည်တိရုံမှာတော့လုပ်ရမျိုးမှလှုပ်ဆောင်သူမဟုတ်ကြောင်းဂတိပေးဖြောင်းဖြခဲ့ပါတယ်နောက်ဆုံးတွင်လူခင်ကမိခင်ဖြစ်သူပြန်ထွက်လာပါကအားလုံးကိုအမှန်အတိုင်းရှင်းပြပေးမိဟုပြောဆိုကချောင်ချောင်အားစိတ်အေးစေရန်ပြုလုပ်ခဲ့တော်လဲချောင်ချောင်မှာအလွန်စိတ်ဒုက္ခရောက်နေခဲ့ရပါတယ်တမိဖြစ်သူချောင်ချောင်ကအိမ်ထဲတွင်တရားမဝင်သောအလုံများလှုပ်ဆောင်နေသည်ဟုတန်တရားဝင်ကမိခင်အားကာကွယ်ရန်အတွက်မိမိကိုယ်တိုင်ပြစ်မှုကျူးလွန်ကြောင်းဝန်ခံမိဟုဆုံးဖြတ်ပြီးအိမ်ထဲသို့အတင်းတိုးဝင်ခဲ့ပါတယ်လူခင်ကတားဆီးတော်လဲချောင်ချောင်ကမိဖို့ကြောင့်တဲ့တွင်မိခင်ဖြစ်သူဓာတ်ကင်ကတစုံတစ်ယောက်ကိုချင်းချောက်နေသည်ဟုထင်မှတ်ပြီးအပြေးဝင်သွားခဲ့ပါတယ်မမရွှေကချောင်ချောင်ဤလောက်ရက်ကိုမကျေနပ်သဖြင့်စိတ်တိုခဲ့ပြီးချောင်ချောင်ကလည်းမိခင်ဖြစ်သူလူတက်နေသည်ဟုယူဆကတူးထောက်ခိုင်းပြီးငိုယိုစစ်မေးခဲ့ပါတယ်လူခင်ကမိခင်ဖြစ်သူမှာချောင်ချောင်ကိုချစ်လွန်း၍တယောက်တည်းဝင်ထုတ်ဝင်ပိုးကိုထမ်းထားခြင်းဖြစ်ကြောင်းဖြောင်းဖြခဲ့တော်လဲချောင်ချောင်ကမယုံကြည်ပဲမိဖို့ကြောင့်တဲ့သို့အတင်းတိုးဝင်သွားခဲ့ပါတယ်နောက်ဆုံးတွင်မိဖို့ကြောင့်တကားကိုဖွင့်လိုက်ချိန်၌သူမ၏မျက်နှာပေါ်သို့အနီရောင်ရည်များတွေးနှင့်တူသောဖြန့်ပက်ခြင်းခံလိုက်ရပြီးလက်ဖြန့်သွားခဲ့ပါတယ်ထို့အရာသည်မိခင်ဖြစ်သူနှင့်လူခင်တို့စီစဉ်ထားသောလုပ်ရက်တစ်ခုသာဖြစ်နိုင်ကြောင်းသိလိုက်ရပါတယ်မိခင်ဖြစ်သူမမရွှေသည်မိဖို့ကြောင့်တွင်အသားများကိုဓာတ်ဖြင့်ခုတ်ထစ်နေစဉ်တွေးဆိုးနေသောလက်ဖြင့်အလုရှုပ်နေချိန်တွင်တမိဖြစ်သူချောင်ချောင်ကအခန်းထဲသို့မမျှော်လင့်ပဲရောက်ရှိလာခဲ့ပါတယ်ချောင်ချောင်၏မျက်နှာပေါ်သို့တွေးဆက်များဆင်ကျလာသဖြင့်မိခင်ကအသားရိုးထုတ်ရမှဆင်ကျလာခြင်းဖြစ်ကြောင်းပြောဆိုကချော့မော့ဖြောင်းဖြခဲ့ပါတယ်သို့သောအိမ်ထဲသို့အမျိုးသားနှစ်ဦးဝင်လာသည်ကိုမျက်မြင်ကိုတွေ့မြင်ထားသောချောင်ချောင်ကမယုံကြည်ပဲလူကိုဘယ်မှဖွက်ထားတယ်လဲဟုငိုယိုကအတင်းအကျပ်စစ်မေးခဲ့ပါတယ်မမရွခေကအခန်းထဲတွင်မိမိတယောက်တည်းသာရှိကြောင်းတင်းငိမ့်စွာညှင်းဆိုခဲ့တော်လဲချောင်ချောင်ကအခန်းတွင်လိုက်လံရှာဖွေရင်းမိခင်ဖြစ်သူကိုတူးထောက်ခိုင်းကအမှန်တရားကိုဖော်ထုတ်ရန်ကြိုးပမ်းနေတဲ့တင်းမာလာသောအခြေအနေဖြစ်ပါတယ်မိန်းကလေးတဦးသည်တွေးဆိုးနေသောလက်တစ်ဖက်ကိုမြင်လိုက်ရပြီးနောက်ကြောက်လန့်တကြားအော်ဟစ်လိုက်သည်ထိုအချိန်တွင်လူခင်ဆိုသူအမျိုးသမီးတဦးရောက်ရှိလာပြီးမိန်းကလေးကသူမအားမြည်တို့ရောက်ရှိလာခြင်းဖြစ်ကြောင်းမေးမြန်းသည့်လူခင်မှာမျက်နှာတွင်ဒဏ်ရာရရှိထားပြီးမိဖို့ကြောင့်ရှုပ်ပွားနေခြင်းကြောင့်ရှင်းလင်းပေးနေခြင်းဖြစ်ကြောင်းရှင်းပြသည့်မိန်းကလေးကသူမ၏မိခင်မိဖို့ကြောင့်တွင်လူသက်တီကိုမြင်လိုက်ရသောကြောင့်အထင်မှားကလူခင်ကိုထိခိုက်မိခဲ့ခြင်းအတွက်တောင်းပန်ပြီးလူသက်သမားအားမြည်သည့်နေရာကအင်းဝတ်ထားသည်ဟုဆက်လက်မေးမြန်းသည့်လူခင်ကမူဆွဆွဲမှုများကိုညှင်းဆိုကအထောက်ထားပြရန်တောင်းဆိုလိုက်ရာမိန်းကလေးကထိုလူအားသူမမျက်မြင်ကိုတွေ့မြင်လိုက်ရကြောင်းအခိုင်အမာညှင်းခုန်နေသည်
မိခင်ဖြစ်သူအိမ်တွင်း၌လူတစ်ယောက်ကိုဖွက်ထားသည်ဟုတန်တရားဝင်ကချောင်ချောင်ကစိုးရိမ်တကြီးဖြစ်အတင်းအကျပ်ဆက်လက်စစ်မေးနေခဲ့ပါတယ်မမရွှေကမူထိုမျိုးသားမှာအိမ်မထွက်သွားပြီးဖြစ်ကြောင်းပြောဆိုကတမိဖြစ်သူအားအာယုံမယွင်းနေခြင်းဖြစ်သည်ဟုဖြောင်းဖျခဲ့ပါတယ်အတိတ်ကအဖြစ်ပြက်များကြောင့်မိခင်ဖြစ်သူစိတ်ဆင်းရဲနေရသည်ဟုလူခင်ကတားဆီးပြောဆိုချိန်တွင်ချောင်ချောင်တယောက်မိမိအမြင်မှားနေခြင်းဖြစ်မည်ဟုတွေးတော့ကစိတ်မကောင်းဖြစ်ပြီးမိခင်အားတောင်းပန်ခဲ့ပါတယ်နောက်ဆုံးတွင်ချောင်ချောင်ကမိခင်အားစိတ်အနှောက်အယှက်မပေးတော့ဘဲစာများကိုသာစူးစမ်းတင်ယူတော့မည်ဟုကတိပေးကအခန်းသို့ပြန်သွားခဲ့ပါတယ်မမရွှေ၏ပေါက်စီဆိုင်တွင်ဖောက်တယ်များဖြင့်အလွန်စီကားနေပြီးသူမကဖောက်တယ်များအားပေါက်စီများဖြင့်ရင်းနှီးဖော်ရွေစွာအခန့်ကျွေးမွေးနေခဲ့ပါတယ်ထိုမြင်ကွင်းကိုရွာထဲရှိအခြားပေါက်စီဆိုင်ပိုင်ရှင်လင်းမယားနှစ်ဦးကမနာလိုစွာဖြင့်စောင့်ကြည့်နေခဲ့ပြီးမိမိတို့ဆိုင်တွင်ဖောက်တယ်မရှိတော့သည့်အတွက်မကြေမနက်ဖြစ်ကမမရွှေ၏ဆိုင်တွင်တစုံတစ်ခုသောလျှို့ဝှက်ချက်ရှိနေမည်ဟုတန်တရားဝင်နေခဲ့ပါတယ်ထိုလင်းမယားနှစ်ဦးကမမရွှေ၏ဆိုင်ကိုအတိုက်ခံလုပ်ရန်အတွက်လမ်းပေါ်တွင်လူများကိုစုယုံစေကပေါက်စီဆိုင်၏လျှို့ဝှက်ချက်များကိုဖော်ထုတ်မည်ဟုကြွေးကြော်ပြီးလူများကိုစီယုံနေသည့်တင်းမာလာသောအခြေအနေဖြစ်ပါတယ်ထိုလင်မယားကမမရွှေ၏ဆိုင်တွင်ရောင်းချသောပေါက်စီများမှာလူသားသားများဖြင့်ပြုလုပ်ထားကြောင်းနှင့်အပြင်မှလာသောဧည့်သည်များကိုအိမ်သို့ခေါ်ဆောင်ကထိုကဲ့သို့ပြုလုပ်တတ်ကြောင်းဆွဆွဲပြောဆိုခဲ့ပါတယ်။အဆိုပါစကားများကြောင့်ဝင်းကျင်ရှိသူများထိတ်လန့်တုန်လှုပ်နေချိန်တွင်မိန်းကလေးတဦးကရင်းဆွဆွဲချက်များအတွက်တပ်တည်အထောက်ထားရှိမရှာမိကုန်းထုတ်ခဲ့ပါတယ်။လင်မယားကတပ်တည်မလို့အကြောင်းပြောဆိုပြီးလွန်ခဲ့သည့်3ရက်ကမမရွှေ၏ဆိုင်သို့ဝင်သွားပြီးနောက်ပိုင်းပြန်မထွက်လာတော့သည့်ဝန်လူကြီးအကြောင်းကိုအထောက်ထားဖြစ်တင်ပြကလူများကိုပုံမိုးစိုးရိမ်လာအောင်ဆက်လက်စည်းရုံးနေခဲ့ပါတယ်။ချောင်ချောင်တယောက်ထိုပြောစကားများကိုကြားပြီးနောက်ဆိတ်ရှုပ်ထွေးသွားကမိခင်ဖြစ်သူထံသို့တွားရောက်မေးမြန်းရန်ဆုံးဖြတ်ခဲ့ပါမမရွှေသည်သူမ၏ပေါက်စီဆိုင်တွင်ဖောက်တယ်များအားပျော်ရွှင်စွာဖြင့်ပေါက်စီများလိုက်လံကျွေးမွေးနေချိန်တွင်တမိဖြစ်သူချောင်ချောင်ကရောက်ရှိလာပြီးအရေးကြီးသောမေးခွန်းများမေးမြန်းရန်ကြိုးစားခဲ့ပါတယ်မမရွှေကဆိုင်လုံးများဖြင့်အလွန်အလုံးရှုံနေကြောင်းအကြောင်းပြကချောင်ချောင်၏စကားများကိုအာယုံလဲခဲ့တော်လဲချောင်ချောင်ကဝန်လူကြီးပျောက်ဆုံးနေသည့်ကိစ္စနှင့်ပတ်သက်၍မိခင်ဖြစ်သူတွင်အမှန်တရားကိုဖုံးကွယ်ထားသည်ဟုတန်တရားဝင်လျက်စစ်မေးနေခဲ့ပါတယ်မိခင်ဖြစ်သူကဆက်လက်၍အလုံများနေစေဖြစ်ကြောင်းသာပြောဆိုခဲ့သဖြင့်ချောင်ချောင်တယောက်မယုံကြည်နိုင်တော့ဘဲနောက်ွယ်မှနေ၍ရဲတပ်ဖွဲ့ထံသို့ဂျင်ဂျာပေါက်စီဆိုင်ကိုတိုင်ကြားရန်ဖုန်းခေါ်ဆိုခဲ့တဲ့တင်းမာလာသောအခြေအနေဖြစ်ပါတယ်ပေါက်စီဆိုင်တို့စစ်ဆေးရေးအဖွဲ့ရောက်ရှိလာချိန်တွင်မမရွှေကအဆိုပါတိုင်ကြားမှုမှာပြိုင်ဘက်ဆိုင်၏လုပ်ကြံမှုသာဖြစ်ကြောင်းရှင်းပြခဲ့ပါတယ်။သို့သောစစ်ဆေးရေးအဖွဲ့ခေါင်းဆောင်ကတိုင်ကြားသူမှာပြိုင်ဘက်မဟုတ်ကြောင်းပြောဆိုခဲ့ပြီးဆိုင်တွင်ပုံမှန်လာရောက်စားသုံးနေကြဖောက်တယ်များကလည်းမမရွှေဘက်မှကာကွယ်ပေးကပေါက်စီများမှာပြဿနာမရှိကြောင်းဝိုင်းဝန်းပြောဆိုခဲ့ကြပါတယ်။အများ၏ထောက်ခံမှုကိုရရှိသွားသဖြင့်စစ်ဆေးရေးအဖွဲ့ကစစ်ဆေးရန်မလိုတော့ကြောင်းဆုံးဖြတ်ကဆိုင်မှထွက်ခွာသွားခဲ့ပါတယ်။ထိုအခြေအနေကိုမကျေနပ်သည့်သမီးဖြစ်သူချောင်ချောင်ကစစ်ဆေးရေးအဖွဲ့နောက်သို့အပြေးလိုက်သွားပြီးပေါက်စီများတွင်တကယ်ပဲပြဿနာရှိနေကြောင်းအတင်းအကျပ်အော်ဟစ်တားဆီးနေသည့်တင်းမာလာသောအခြေအနေဖြစ်ပါတယ်ပေါက်စီဆိုင်အားတိုင်ကြားသူမှာအခြားသူမဟုတ်ဘဲမိမိ၏သမီးဖြစ်သူချောင်ချောင်ဖြစ်ကြောင်းရဲစစ်ဆေးရေးအဖွဲ့ရှိတွင်ဝန်ခံလိုက်သောအခါမမရွှေနှင့်ပတ်ဝန်းကျင်ရှိသူများအလွန်အံ့ဩတုန်လှုပ်သွားခဲ့ပါတယ်မမရွှေကချောင်ချောင်အားစိတ်မကောင်းဖြစ်ကြောင်းပြောဆိုကဖြောင်းဖြရန်ကြိုးစားခဲ့တော်လဲချောင်ချောင်ကမူမိခင်ဖြစ်သူတွင်ဝန်လူကြီးပျောက်ဆုံးမှုနှင့်ပတ်သက်၍အမှန်တရားကိုဖုံးကွယ်ထားသည်ဟုအခိုင်အမာယုံကြည်နေခဲ့ပါတယ်မိမိ၏ဆွဆွဲချက်အပေါ်မိခင်ကညှင်းဆိုနေတော်လဲချောင်ချောင်ကနောက်ဆုံးတွင်ရဲစစ်ဆေးရေးအဖွဲ့ထံသို့မိမိမှာမမရွှေ၏သမီးဖြစ်ကြောင်းနှင့်ဆိုင်မပေါက်စီများတွင်ပြဿနာရှိနေသည့်အတွက်ယနေ့ပင်အသေးစိတ်စစ်ဆေးပေးရန်တောင်းဆိုလိုက်တဲ့တင်းမာလာသောအခြေအနေဖြစ်ပါတယ်ပေါက်စီဆိုင်တွင်စစ်ဆေးရေးအဖွဲ့ရောက်ရှိလာချိန်၌ပေါက်စီများတွင်ပြဿနာရှိနေကြောင်းချောင်ချောင်ကအော်ဟစ်တောင်းဆိုခဲ့သဖြင့်မမရွှေမှာအလွန်ဒေါသထွက်ကသူမ၏သမီးကိုစူပူချိန်မောင်းပြီးညှင်းဆိုခဲ့ပါတယ်။သို့သောချောင်ချောင်၏တောင်းဆိုချက်အရစစ်ဆေးရေးအဖွဲ့ကပေါက်စီများကိုစတင်စစ်ဆေးခဲ့ပါတယ်။ထိုအခြေအနေကိုဆိုင်တွင်ရှိဖောက်တယ်များကစိုးရိမ်တကြီးစောင့်ကြည့်နေခဲ့ကြပြီးမမရွှေဘက်မှကာကွယ်ပြောဆိုပေးခဲ့ပါတယ်။စစ်ဆေးရေးအဖွဲ့ဝင်တဦးကပေါက်စီအတွင်းမှအသားနမူနာကိုစက်ကရိယာဖြင့်စစ်ဆေးကြည့်ရှုပြီးနောက်ရလက်ကိုမြင်လိုက်ရချိန်တွင်အလွန်တုန်လှုပ်သွားကအော်ဟစ်ပြောဆိုလိုက်သည့်တင်းမာလာသောအခြေအနေဖြစ်ပါတယ်စစ်ဆေးရေးအဖွဲ့ဝင်တဦးကပေါက်စီကိုစစ်ဆေးကြည့်ရှုပြီးနောက်လင်းဤအရေးသွေးမှာအလွန်ကောင်းမွန်ကြောင်းပြောဆိုခဲ့သည့်အခါဆိုင်တွင်ရှိသောဖောက်တယ်များနှင့်လင်မယားနှစ်ဦးတို့ကမမရွှေဘက်မှဝိုင်းဝန်းကာကွယ်ပြောဆိုကစစ်ဆေးမှုကိုရပ်တန့်စေရန်ကြိုးစားခဲ့ကြပါတယ်။သို့သောချောင်ချောင်ကသူမ၏တန်တရားကိုမလျှော့ဘဲစစ်ဆေးရေးအဖွဲ့ကိုအတင်းကျပ်တိုက်တွန်းခဲ့ပါတယ်။နောက်ဆုံးတွင်ချောင်ချောင်သည်ပေါက်စီ၏အမှန်တရားကိုသိရှိရန်အတွက်ကိုယ်တိုင်ပေါက်စီတစ်လုံးကိုယူ၍မြည်ဆန်းကြည့်လိုက်တဲ့တင်းမာလာသောအခြေအနေဖြစ်ပါ။ချောင်ချောင်ကပေါက်စီကိုမြည်ဆန်းကြည့်ပြီးနောက်အရသာမှာမမှန်ကန်ကြောင်းဖော်ထုတ်လိုက်ပြီးဆိုင်တွင်စစ်ဆေးရေးမှုကိုလှည့်စားရန်အတွက်အသားမျိုးစား2မျိုးအသုံးပြုထားကြောင်းဖွင့်ချလိုက်ပါတယ်။ထိုစကားကိုကြားသောအခါမမရွှေကပါဆက်ပိတ်ထားရန်အော်ဟစ်တားဆီးခဲ့တော်လဲချောင်ချောင်ကမိဖို့ချတောင်ထဲတွင်နောက်ထပ်အသားများကျန်ရှိနေသေးကြောင်းပြောဆိုကစစ်ဆေးရေးမှုအားမိဖို့ချောင်တို့တွားရောက်စစ်ဆေးရန်တိုက်တွန်းတောင်းဆိုခဲ့တဲ့တင်းမာလာသောအခြေအနေဖြစ်ပါတယ်။ချောင်ချောင်ကမိဖို့ချောင်ထဲတွင်အခြားသောအသားတစ်မျိုးကိုဝတ်ထားကြောင်းပြောဆိုလိုက်ရာမမရွှေကအံ့ဩသွားပြီးဆိုင်တွင်ဝတ်သားတစ်မျိုးတည်းသာအသုံးပြုကြောင်းပြန်လည်ရှင်းပြခဲ့ပါတယ်။သို့သောပတ်ဝန်းကျင်ရှိသူများကစစ်ဆေးရေးအဖွဲ့အနေဖြင့်ကြိုတင်သတင်းရရှိထားခြင်းကြောင့်မမရွှေကအသားများကိုကြိုတင်လဲလှယ်ထားခြင်းဖြစ်ကြောင်းဆွဆွဲပြောဆိုခဲ့ကြပါတယ်။မမရွှေကမိဖို့ချောင်တွင်တန်ရှင်းရေးမပြီးသေးကြောင်းအကြောင်းပြကအချိန်ဆွဲရန်ကြိုးစားခဲ့တော်လဲစစ်ဆေးရေးမှုကအခြေအနေကိုတန်တရားဝင်လာပြီးမိဖို့ချောင်ထဲသို့အတင်းအကျပ်ဝင်ရောက်စစ်ဆေးရန်အမိန့်ပေးခဲ့သည့်အတွက်မမရွှေမှာစစ်ဆေးရေးအဖွဲ့ကိုမိဖို့ချောင်ထဲသို့ခေါ်ဆောင်သွားခဲ့ရပါတယ်။ပေါက်စီအတွက်အသုံးပြုသောအသားများကိုစစ်ဆေးခဲ့ပါတယ်။စစ်ဆေးရေးအဖွဲ့ကစက်ကရိယာများဖြင့်စစ်ဆေးကြည့်ရှုပြီးနောက်ဆိုင်တွင်အသုံးပြုသည့်အသားများနှင့်ကိုက်ညီပြီးပြဿနာမရှိကြောင်းအတည်ပြုခဲ့ပါတယ်။သို့သောချောင်ချောင်ကသူမကိုယ်တိုင်အသား2မျိုးစားဘူးသည့်အတွက်ထိုစစ်ဆေးချက်ကိုမယုံကြည်ဘဲစက်ကရိယာများတွင်အမှားယွင်းရှိနိုင်ကြောင်းပြောဆိုခဲ့ပါတယ်။စစ်ဆေးရေးအဖွဲ့ကအပြစ်မရှိကြောင်းအတည်ပြုပြီးဆိုင်မှထွက်ခွာရန်ပြင်ဆင်နေချိန်တွင်ချောင်ချောင်ကဆိုင်အတွင်း၌စစ်ဆေးရန်ကြန့်ရှိနေသေးသောအသား2မျိုးရှိနေကြောင်းပြောဆိုကစစ်ဆေးရေးအဖွဲ့အားထပ်မံတားဆီးခဲ့ပါတယ်။စစ်ဆေးရေးအဖွဲ့ထွက်ခွာသွားပြီးနောက်ချောင်ချောင်ကသူမ၏မိခင်နှင့်စစ်ဆေးရေးမှုတို့အကြားလှုပ်ဝက်ပေးယူလုပ်၍ဆိုင်၏အမှန်တရားကိုဖုံးကွယ်ထားကြသည်ဟုခံစားခဲ့ရပါတယ်။သူမသည်ပေါက်စီအနှစ်သားတွင်လှုပ်ဝက်ချက်တစ်ခုခုရှိနေသည်မှာတေချာသည်ဟုယူဆကမိမိကိုယ်တိုင်စုံစမ်းရန်ဆုံးဖြတ်ခဲ့ပါတယ်။ဆိုင်အပြင်ဘက်သို့ထွက်လာချိန်တွင်အေဒင်နှင့်ရုပ်ချင်းစင်တူသည့်လူငယ်တဦးနှင့်တိုးမိခဲ့ပြီးချောင်ချောင်ကသူ့ကိုအေဒင်ဟုမှားယွင်းမှတ်ယူခဲ့ပါတယ်။သို့သောထိုသူမှာအေဒင်၏အမွှာညီဖြစ်သူလူဖုံးဖြစ်ပြီးသူ၏ကိုအေဒင်မှာပျောက်ဆုံးနေကြောင်းပြောပြလိုက်သည့်အတွက်ချောင်ချောင်မှာအံ့ဩသွားခဲ့ပါတယ်။
ဖုန်းကချောင်ချောင်အားသူမ၏အကိုဖြစ်သူအေဒင်ပျောက်ဆုံးနေကြောင်းနဲ့အေဒင်မှာသူတို့ထံသို့ message များပေးပို့နေစေဖြစ်တော်လဲအမှန်တကယ်ပျောက်ဆုံးနေသည်မှာတလကျော်ကြာပြီဖြစ်ကြောင်းပြောပြခဲ့ပါတယ်ထို့အချိန်တွင်မမရွှေကအေဒင်၏ဖနက်ကိစ္စနှင့်ပတ်သက်၍အကြောင်းပြချက်များဖြင့်ချောင်ချောင်အားလှည့်ဖျားရန်ကြိုးစားခဲ့ပါတယ်သို့သောချောင်ချောင်ကမမရွှေ၏အပြောများကိုလုံးဝမယုံကြည်တော့ဘဲအေဒင်၏ပျောက်ဆုံးမှုမှာမမရွှေနှင့်ပတ်သက်နေမည်ဟုတန်တရားဝင်ကအမှန်တရားကိုဖော်ထုတ်ရန်လူဖုန်းအားခရီးသွားဒီအဖြစ်ဟန်ဆောင်စေပြီးပေါက်စီဆိုင်သို့ပြန်သွားရန်စီစဉ်ခဲ့တဲ့တင်းမာလာသောအခြေအနေဖြစ်ပါတယ်ချောင်ချောင်သည်လူဖုန်းအားမမရွှေ၏ဆိုင်တွင်သို့ဝင်ရောက်စစ်ဆေးခိုင်းပြီးပြင်ပမှစိုးရိမ်တကြီးစောင့်ကြည့်နေချိန်တွင်မမရွှေကသူမအားအတင်းအကျပ်တားဆီးခဲ့ပါတယ်ထို့သို့တားဆီးနေစဉ်အတွင်းဆိုင်ထဲမှလူဖုန်း၏အကူအညီတောင်းတကိုကြားလိုက်ရသဖြင့်ချောင်ချောင်ကဆိုင်တွင်သို့အမြန်ဝင်ကြည့်ခဲ့ရာမမရွှေကလူဖုန်းကိုလဲပင်းညစ်ကအန်ရပြုနေသည်ကိုတွေ့ရှိခဲ့ရပါတယ်ချောင်ချောင်ကမိခင်ဖြစ်သူအားအမြန်တားဆီးပြီးလူဖုန်းကိုကယ်တင်ခဲ့ပေမဲ့လည်းမမရွှေကမိမိလှုပ်ဆောင်ချက်မှာချောင်ချောင်ထင်တယ်လို့မျိုးမဟုတ်ကြနောက်ရှင်းပြရန်စူးစမ်းနေသည့်တင်းမာလာသောအခြေအနေဖြစ်ပါတယ်။ချောင်ချောင်ကသူမမြင်တွေ့ခဲ့ရသည့်အဖြစ်အပျက်ကြောင့်ဒေါသထွက်နေပြီးလူဖုန်း၏အသက်အန္တရာယ်ကိုစိုးရိမ်နေပါတယ်။မမရွှေကလူဖုန်းမှာကောင်းသောသူမဟုတ်ကြောင်းပြောဆိုကချောင်ချောင်အားသူမ၏ဘေးသို့လာရန်ခေါ်ယူတော်လဲချောင်ချောင်ကငင်းဆန်ခဲ့ပါတယ်။မမရွှေကသူမအနေဖြင့်လူဖုန်း၏အမှားများကိုတားဆီးရန်သာစူးစမ်းခြင်းဖြစ်ကြောင်းရှင်းပြခဲ့တော်လဲလူဖုန်းကအခြေအနေကိုအခွင့်ကောင်းယူကချောင်ချောင်အားလဲဘေးမှညှိ၍ဓာတ်ဖြင့်ချင်းချောက်ခဲ့ပါတယ်။နောက်ဆုံးတွင်လူဖုန်းကအခြေအနေအလုံးမှာသူကိုယ်တိုင်စီစဉ်ထားခြင်းဖြစ်ပြီးချောင်ချောင်အားလှည့်စားထားခဲ့ကြောင်းဝန်ခံလိုက်သည့်အတွက်မမရွှေမှာအလွန်ထိတ်လန့်သွားခဲ့ရပါတယ်လူဖုန်းကချောင်ချောင်အားဓာတ်ဖြင့်ချင်းချောက်ပြီးနောက်ဆက်နေချိန်မှာမမရွှေကသူ့ကိုအေးဆေးစွာစကားပြောပြီးဆိုင်ရဲ့လှုပ်ဝက်ချက်စာရွက်ကိုပေးအပ်ကချောင်ချောင်ကိုလွှတ်ပေးစေခဲ့ပါတယ်လူဖုန်းကစာရွက်ကိုရယူပြီးနောက်ချောင်ချောင်ကိုလွှတ်ပေးလိုက်တဲ့အခါမမရွှေကသူ့သမီးကိုအမြန်ဆွဲယူပွေးဖက်ပြီးစိတ်အေးသွားခဲ့ပါတယ်ချောင်ချောင်ကသူမရဲ့အမှားကြောင့်ဒီလိုအန္တရာယ်ဖြစ်ရတာကိုမိခင်ဖြစ်သူအားတောင်းပန်ခဲ့ပြီးလူဖုန်းကိုအေဒင်ရဲ့ညီလို့ထင်မှတ်ကယုံကြည်မိခဲ့ကြောင်းရှင်းပြခဲ့ပါတယ်မမရွှေကလည်းလူဖုန်းနဲ့အေဒင်တို့ဟာညီကိုတွေဖြစ်ပေမဲ့သူတို့နှစ်ဦးအဆင်မပြေကြကြောင်းနဲ့အေဒင်ကိုယ်တိုင်ကလည်းဆိုင်ရဲ့လှုပ်ဝက်ချက်ကိုခိုးယူဖို့ရည်ရွယ်ချက်နဲ့ရောက်လာခဲ့တာဖြစ်ကြောင်းချောင်ချောင်ကိုပြောပြခဲ့ပါတယ်မမရွှေကပေါက်စီ၏အရသာကောင်းမွန်ခြင်းမှာအသားကြောင့်မဟုတ်ပဲအိမ်စင်ဆက်လာသောလှုပ်ဝက်ဟင်းခတ်အမွှေးကြိုင်ကြောင့်ဖြစ်ကြောင်းချောင်ချောင်ကိုပွင့်ပွင့်လင်းလင်းပြောပြခဲ့ပါတယ်ထိုအမွှေးကြိုင်သည်ပေါက်စီ၏အရသာနှင့်အတွင်ပြင်ကိုများစွာမြင့်တင်ပေးနိုင်တော်လဲလူ၏ဟော်မုန်းကိုလှုပ်ဆော်ပေးနိုင်သည့်စိုးကျိုးများရှိနေသဖြင့်ကျန်းမာရေးထိခိုက်လွယ်သောချောင်ချောင်အားစားသုံးခွင့်မပြုခြင်းဖြစ်ကြောင်းရှင်းပြခဲ့ပါတယ်ရှားပါစွာလာရောက်လက်ပတ်ကြသည့်ခီးသွွားများကိုသာအဆိုပါပေါက်စီကျွေးလေးရှိကြောင်းမမရွှေဒီကပြောပြလိုက်သည့်အခါချောင်ချောင်မှာလွန်စွာအံ့ဩသွားခဲ့ရတဲ့တင်းမာလာသောအခြေအနေဖြစ်ပါတယ်မမရွှေကအေဒင်ဒီဆိုင်၏လှုပ်ဝက်ဟင်းခတ်ချက်မြေကိုခိုးယူရန်ရည်ရွယ်ချက်ဖြင့်ရောက်ရှိလာခြင်းဖြစ်ကြောင်းချောင်ချောင်အားပွင့်ပွင့်လင်းလင်းပြောပြခဲ့ပါတယ်သူမသည်အေဒင်နှင့်လူဖုန်းတို့၏ရည်ရွယ်ချက်မှာအတူတူပင်ဖြစ်ကြောင်းနဲ့အေဒင်အားဖမ်းဆီးထားခဲ့ရတော့လဲနောက်ပိုင်းတွင်အပြုမူတည်ငြိမ်လာသည့်အတွက်ပြန်လည်လွတ်ပေးလိုက်ကြောင်းဝန်ခံခဲ့ပါတယ်မမရွှေ၏ရှင်းပြချက်ကြောင့်ချောင်ချောင်မှာအေဒင်နှင့်လူဖုန်းတို့၏နောက်ွယ်မှရည်ရွယ်ချက်များကိုသဘောပေါက်သွားခဲ့ရသလိုတစ်ဖက်တွင်လည်းထိုနေ့ကချောင်ချောင်ကမိဖို့ကြောင့်တဲ့တွင်လူတစ်ယောက်ကိုတတ်ခဲ့သည်ဟုမမရွှေအားဒေါသတကြီးဆွဆွဲမင်းမြန်းခဲ့ပါတယ်မမရွှေကမူအေးဆေးတည်ငြိမ်စွာပင်သူမအနေဖြင့်ပစ္စည်းများကိုသာရှာဖွေနေခြင်းဖြစ်ကြောင်းနှင့်ထိုနေ့ကသတင်းပေါက်တွင်မြင်တွေ့ခဲ့ရသည့်အရေးမှလည်းအကျွေးများကြောင့်ထွက်ပြေးရန်ပြင်ဆင်နေသည့်အိမ်ကြီးချင်းဝါနာအားပေါက်စီများထုတ်ပိုးပေးနေခြင်းသာဖြစ်ကြောင်းအကြောင်းပြချက်အမျိုးမျိုးဖြင့်ရှင်းပြခဲ့ပါတယ်ထို့အပြင်ဆိုင်၏စားတောက်ကုန်ပေးကင်းရေးလက်မှတ်တက်တန်းကုန်ဆုံးနေခြင်းကိုစစ်ဆေးရေးမှုတိရှဤသွားမည်ကိုစိုးရိမ်သဖြင့်အခြေအနေကိုဖုံးကွယ်ထားခဲ့ရခြင်းဖြစ်ကြောင်းဝန်ခံလိုက်သည့်အခါချောင်ချောင်၏တန်တရားများပြေပြောက်သွားပြီးဆိုင်မှာပုံမှန်ပေါက်စီဆိုင်တစ်ခုသာဖြစ်လိမ့်မည်ဟုယုံကြည်သွားခဲ့ရပါတယ်ချောင်ချောင်ကသူမရဲ့ရခင်အမားတွေအတွက်မမရွှေနဲ့လူဖြင်တို့စီမှာတောင်းပန်စကားဆိုပြီးမိခင်ဖြစ်သူနဲ့အတူပေါက်စီဆိုင်ကိုအကောင်းဆုံးဖြစ်အောင်ဝိုင်းဝန်းကူညီလှုပ်ဆောင်သွားမယ်လို့ကတိပေးခဲ့ပါတယ်ချောင်ချောင်ကြောင်းသွားဖို့ထွက်ခွာသွားတဲ့အခါမှာတော့မမရွှေကလူဖြင်ကိုဆိုင်ရဲ့လှုပ်ဝက်တက်တာတစ်လုံးထုတ်ပြလိုက်ပါတယ်အဲ့ဒီတက်တာထဲမှာဆိုင်ရဲ့လှုပ်ဝက်ချက်အစစ်အမှန်တွေပါဝင်နေပြီးမမရွှေကဘီယာကိုကြည့်ကကျမတို့ဆက်လုပ်ဖို့အချိန်တန်ပြီလို့ပြောဆိုလိုက်တဲ့အတွက်သူတို့နှစ်ဦးကြားကလှုပ်ဝက်လုပ်ငန်းစဉ်တွေကအခုမှစတင်တော့မယ့်ပုံစံနဲ့ဇလန်းကိုအဆုံးသတ်ထားတာဖြစ်ပါတယ်